ဟုတ်ကဲ့ကိုကြောင့်အားကြောင့်ရှူတီတစ်ခွက်လုံးကပောက်ကပောက်တွေဖြစ်တာတွေအားကြောင့် AR မြေကြီးမှာတရုတ်ဆောင်တဲ့ခံတွေပါရှိတယ်ပေါ့နော်အားကြောင့် AR မြေထဲကိုဒိုင်ဗီထိုးဆင်းသွားခြင်းစိတ်ကိုလုံးလုံးထိုးခြင်းတွေစိတ်ကဘေးနားမှာတရုတ်ဆောင်အဲ့လိုမျိုးစိတ်တွေအရန်ဖြစ်တာစိတ်ညစ်ရတာဟာပေါ့ဒီအစားတော့ကျွန်တော်ဆိုရင်70နှစ်ကျော်ပါပြီ70နှစ်ကျော်ပါပြီဆိုတော့အခုဆိုရင်တော့တော်တော်လေးဟိုတန်းတန်းရင်းလာတယ်မပါလို့ပြောလို့ရပါတယ်ဟို2010 10လပိုင်းလောက်ကဝင်တာပေါ့နော်ဟိုပေါ့ဟိုပြောရင်တော့ရှည်တော့ရှည်ပါပေါ့နော်ဒါပေမဲ့လူကြီးတို့ရှင်မဲ့ရှင်းပြကျင်တာပေါ့ပြိတ္တာကိုဒီလောက်အဲ့ခက်ကလာတော့ဟိုပေါ့ပြိုင်ပွဲလေးရှိတယ်ပေါ့တရုတ်ဆောင်ပြိုင်ပွဲလေးဒီမှာလာတဲ့ဟာလေးအဲ့အနေနဲ့တစင်ဒီလောက်ကလည်းဝင်တာပါခင်ဗျအဲ့တော့အတိုင်းဝိုင်းလည်းမရှိပါဘူးတကယ်တမ်းပြောရရင်ဒါပေမဲ့ကိုကတော့ဝါသနာပါတော့တိုးရတာပေါ့ကိုရဲ့စိတ်ထအားထက်တန်မှုပေါ့ပေါ့ဒီစူးစမ်းရတာပေါ့ငယ်တော့ကတော့အဲ့ငယ်တော့တော့လူဒီတက်20 19 20တုန်းကဘာလုပ်မလဲတော့ခါကြရင်တော့ရည်ရွယ်ချက်ကမရှိဘူးပြကျွန်တော်တို့လူငယ်တွေတော့ကလေအဲ့တော့ခုနပြောလို့ပေါ့နော်ဘွဲရပြီးဘာလုပ်မလဲဘယ်ကုမ္ပဏီဝင်မလဲဘယ်လိုလုပ်မလဲအဲ့လောက်ပဲကျွန်တော်လည်းအမှတ်ကတိတ်ကောင်းခဲ့တာမဟုတ်တော့လို့ပဲအများကြီးစဉ်းစားခဲ့တာပေါ့နော်ဘာလို့လုပ်မလဲဘယ်ကုမ္ပဏီရှာဘယ်လာစာရမလဲအဲငွေရေးချိန်မှာတော့အများကြီးပဲတွေးတာပေါ့အဲနောက်ဆုံးပြီးတော့ဒီကျွန်တော်အဲ့ကျွန်တော်ညမဆက်သွယ်ရေးမှာလုပ်တာပေါ့နော်ညမဆက်သွယ်ရေးမှာလုပ်တဲ့အချိန်ကဒီတရုတ်ဆောင်တဲ့ပတ်သက်တာတွေကိုလောက်ပါလားဆိုတဲ့အားလေးနဲ့ဒီလောကကိုရောက်လာလို့ကျွန်တော်ရဲ့လက်ဦးဆရာအနုပညာလက်ဦးဆရာတော့ဆရာဥက္ကမောင်ချင်းပေါ့နော်မင်းသားဥက္ကမောင်ချင်းပါအဲကိုကြိုက်ရတဲ့မင်းသားတွေဆိုလို့ရှိရင်တော့ကိုနီဒိုဆိုကျွန်တော်ရဲ့ idol ပါပဲကိုနေတို့ကိုတာကြီးတို့ဆိုရင်ကိုတွေးပေါ့နော်ကိုတွေးရတော့စုပ်ပြီးအဲကိုတွေးကြတော့ကျွန်တော်ငငယ်လေးကတည်းကအရင်သဘောကျတယ်မင်းသားပေါ့ဘာလို့လဲဆိုတော့သူတို့အဲဒီမှာကိုလွင်မိုးနဲ့ကိုတာကြီးတို့လည်းအပြိုင်ဆိုလို့ရှိရင်အာကိုတွေးဆိုတာအမြဲတမ်းအဲ့လိုအားပေးခဲ့တာပေါ့အဲ့လိုမျိုးရှိပါတယ်ဟုတ်အဲ့လိုရက်ွက်ထဲမှာလူတချင်းဆိုလူသူပြားဟိုလွတ်လပ်တချင်းဆိုပွဲလို့ပါကြတော့အဲ့လိုတော့တခါကြရတော့တတတဆိုတာဦးပြပါတော့ရှက်ရှက်နဲ့တက်ဆိုတာဝါသနာလည်းနည်းနည်းရှိတာပေါ့တင်းဆိုတာတို့တေးဥဆောင်လေးတို့အဲ့လားတော့အဲ့လိုမျိုးတော့ဟိုဒါသူငယ်တိုင်းမှာရှိတဲ့ပိုးလေးနည်းနည်းတော့အဲ့ဒါစခဲ့တာထင်တာပဲအော်ရီဂျင်နယ်နာမည်အရင်းပါပဲဗျနုပညာနာမည်ကတော့မရှိပါဘူးဂျာတက်ပါတော့အော်ရီဂျင်နယ်နာမည်မကြိုက်ဘူးပါကျွန်တော်ခုကပြောင်းလို့စဉ်းစားသေးတယ်အဲ့ဒါပဲအော်ရီဂျင်နယ်နာမည်လုဖြစ်သွားတာအဲ့ရရတော့ဒါကျွန်တော်ဘွားရဲ့အမှတ်တရအကြီးဆုံးအမှတ်တရပေါ့နော်အေးကျွန်တော်ဖြစ်ချင်တဲ့ခေါင်းဆောင်မင်းသားဖြစ်ချင်တဲ့အိမ်မက်ရဲ့လည်းပြောလို့ရတယ်အမှတ်တရတွေအများကြီးပဲတကယ်အမှတ်တရများအများကြီးပေါ့ဆိုကျွန်တော်ကအရင်တော့အမှတ်တရကိုရောက်တဲ့အချိန်မှာဇလန်ရွဲမှာခေါင်းဆောင်မဖြစ်သေးဘူးအဲ့လိုကအပြိုင်မင်းသားရောစကန်လို့ပါလို့လို့ပြောခဲ့တယ်အဲ့ဒီတော့ကတ်စတင်ဝင်တဲ့အချိန်မှာခေါင်းဆောင်မင်းသားစပြန်ခွင့်ရမယ်အကောင်ဆုံးကြိုးစားလိုက်ခဲ့တဲ့အချိန်မှာအဲအဲ့ကိုက်တော့ရွေးခွင့်ရတာပေါ့နော်ပြီးတော့ကျွန်တော်ရဲ့ပထမဦးဆုံးဇက်ကောင်စီစီမှာဒါပြည်သက်တခိုင်းနဲ့ချစ်ခင်အားပေးမှုရတဲ့အတွက်လည်းဘဝမှာတကယ်ကြီးမားဆုံးအမှတ်တိုင်တစ်ခုလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်ဘဝရဲ့တကယ်ဟိုတင်းထီပောက်တာတဲ့ဟိုတန်ဖိုးရှိတဲ့အမှတ်တမ်းတစ်ခုလို့ပြောလို့ရပါတယ်ကျွန်တော်တို့ကစပြိုင်တော့ကျတော့အဲ့ဒါတွေတော့သိမရှိဘူးဗျာကျွန်တော်ဒီစပြိုင်တဲ့အချိန်မှာကိုလိုချင်တဲ့အိမ်မက်ကိုအရင်သွားဖို့ရည်ကြည်တာရဖို့ရည်ကြည်တာအပြိတ္တချစ်မှလားမုန်းမှလားဆိုတော့ကျွန်တော်တို့ကအရင်ဆုံးအဲ့ဒါကိုခေါင်းနဲ့မထည့်ဘူးဖြစ်ချင်တာလားပြိတ္တမြေနဲ့ချစ်တာတော့လိုချင်တာပေါ့နော်ကိုလှုပ်လိုက်တဲ့ဟာပါပြိတ္တဒါပေမဲ့ဒီဇက်ကောက်လှုပ်လိုက်လို့ပြိတ္တမုန်းသွားမလားဆိုတော့ကျွန်တော်မှအနေကိုယ်တိုင်အဲ့အစွဲမရှိဘူးအဲ့တော့ကျွန်တော်ဒီနေရာလေးကိုလိုချင်တဲ့အတွက်အကောင်းဆုံးစူးစမ်းမယ်အစွမ်းကုန်စူးစမ်းမယ်ရသလောက်ကိုယ့်ရဲ့မှာရှိတဲ့ talent ကိုထုတ်မယ်ဆိုတဲ့စိတ်ပဲရှိတယ်။နောက်ဆုံးပြီးရခဲ့ရင်တော့ကိုဘယ်လိုကြိုးစားမလဲ။ဘယ်လိုလုပ်မလဲ။ဘယ်လိုဇက်ကောင်ဘယ်လိုလုပ်မလဲ။အဲ့ဒါဆရာအဝေးစုကလည်းဖြစ်တယ်။ပြီးတော့ဘယ်လိုကိုယ့်မှာရှိတဲ့ talent တွေဘယ်လိုဆွဲထုတ်မလဲ။ဆရာကြီးကဘယ်လိုတင်ပြပြမလဲဆိုတော့အဲ့စိတ်ပဲရှိတယ်ဗျာ။ဒီကိစ္စကတော့ဒါနည်းနည်းတယ်လို့ပြောလို့ရတယ်ဗျာ။ဒါယောက်ျားချင်းတွေပြောရမယ့်စကားပါ။ကိုကဖော်ထုတ်လိုက်လို့ရှိရင်ကိုရန်သူလိုမြင်ကုန်လိမ့်မယ်မပြောရဲဘူးရဒီကိစ္စအင်းတို့ဖတ်တဲ့အချိန်မှာတော့ဟိုကို
ိုနဲ့တူညီတဲ့အချက်က तू ကဒီပေါ်တင်ဖေးဆိုတာတော့လုံးဝပေါ့နော် तू ကရွာသားပေါ့ဒီလုံးရိုးရိုးကြီး तू ရွာသားရိုးရိုးကြီးဒီကြီးမြိုင်ဆိုတဲ့ဒီပေါ့နော်အလှပမှုမှာနင်မုန်းသွားတယ်ကြားရေပေါ့နော်သူကနင်မုန်းသွားပါမှာအဲ့စက်ကောက်ပေါ့ကျွန်တော်တို့ကစဉ်းစားရတာပေါ့နော်သူတို့ကိုယ်တိုင်လည်းကိုယ်ကိုရွေးချယ်ထားတဲ့ဘက်မှာတူတူတကယ်လည်း 100% ကိုက်လာဆိုတော့တော့မကိုက်ဘူးပေါ့နော်ဒါဝတ္ထုတွေအတိုင်းဆိုရင်တော့မကိုက်ဘူးပေါ့တက်နိုင်တဲ့လောကတော့ဘောင်ဝင်အောင်တော့တေးဥဆောင်လာပေါ့နော်တကယ်လို့ဘောင်ဝင်အောင်တေးဥဆောင်ခဲ့ပဲဆိုလို့ရှိရင်တော့သူကအဲ့လိုပေါ့နည်းနည်းထွားထားကြကြဆိုတော့တကယ်ရွာမှာလုံကျန်လို့တယ်ထွားထားကြကြတပိုင်းဆိုလို့ရှိရင်တော့ 100% တော့မကိုက်ဘူးပေါ့နော်ဒါပေမဲ့သူဘောင်ဝင်တက်နိုင်တဲ့လောကတော့ဒီကိုက်တာမိတော့တေးဥဆောင်လာပေါ့အဲ့လိုမျိုးပါအရင်တော့ပြည့်ချစ်ဖြစ်တယ်အခုမကြည့်ဖြစ်တာတော့ကြာသွားပြီဗျကြာသွားပြီဆိုတော့ကိုဗစ်ကာလတော့ပြန်လာပြန်ကြည့်ဖြစ်တယ်အဲ့တော့ဒီကဘောတော့စတန်စင်းစားမိတယ်ဗောနော်ဒီကဒီလိုကိုတီဖေးဇက်ကောင်ပြန်တည်ဆောင်ကိုရလို့ရှိရင်ဒီထက်ပိုကောင်းအောင်ငါလုတ်ခွင့်လုတ်လို့ရသေးလုတ်လို့ရပဲဗောနော်ငါဒီညာဘာလေးလုတ်မယ်ဟိုညာဘာလေးလုတ်မယ်ဘယ်လိုဝင်လုတ်မလဲဆိုတာလေးကိုဟိုတော့ပြန်တွေးပြီးပါတယ်ဒါပေမဲ့တချို့နေရာတွေကတော့ဟို original အတိုင်းတံပြန်ထားပြီးတော့ပြန်လုတ်မယ်ဆိုလဲကောင်းချင်ပါလဲကောင်းပါဘူးဗောနော်ဒါပေမဲ့ပြန်စဉ်းစားမိတာလေးရောစိတ်ကူးမိတာလေးတွေရှိတာပါတယ်ဒါပေမဲ့အဲ့ဒီစိတ်ကိုတော့နောက်လာမယ့် series မှာနောက်ဇက်ကောင်တစ်ခုဘယ်လိုကိုရောင်တရုတ်ဆောင်မလဲဆိုတဲ့အတွေ့အကြုံပဲပြန်ထည့်ရတာပေါ့ထင်ပါတယ်ဗျကောင်မလေးလာတယ်ကောင်မလေးကလည်းအရန်တော်ပါတယ်မိမိကိုကလည်းအားကြောင့်တွေ့ရညီညီတရုတ်ဆောင်ဖြစ်တာလို့ပြောလို့ရပါတယ်သူစီကခါကြရပြန်ရွေးရတဲ့ပညာတွေတော့အများကြီးရှိပါတယ်ဆိုတော့သူစီမှာတကယ်မတူတဲ့ idea တွေအများကြီးရှိပါတယ်တကယ်လေးလာတာပေါ့အချင်းချင်းတော့တကားလုံးမှာခက်ခက်ခက်ခဲဆိုတော့ကျွန်တော်ကအဲ့ပြားရင်တကားလုံးကျွန်တော်ကခက်ခဲတာယူပြီစိန်ခေါ်မှုအစ်စ်လေခုနကပြောလို့ခေါင်းဆောင်မေးသားစာဖြစ်တဲ့အချိန်မှာဒီဇက်ကောင်ကငါမလုပ်နိုင်ရင်နောက်စီဇလန်လွဲ့တယ်မှာနေရာမရတော့ဘူးနေရာပြေးမှာမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့မှာလည်းတောင်းဝယ်ရန်ကြည့်တယ်အဲ့စိတ်ရှိရတဲ့အကောင်းဆုံးဖြစ်အောင်ပြောဆောင်တယ်ပေါ့နော်အဲ့ဒီဇက်ကပြားရင်ကဒီကျွန်တော်အသက်ကအဲ့တော့26ကြော်ကြော်ပဲရှိရပါဘောနော်ဒီကြော်ကြော်26 28အဲ့တော့အဲ့26တက်26ကတော့လူငယ်ပိုင်းပါဘောနော်လူငယ်ပိုင်းပါဘောမှာအသက်450 ID တွေလိုရတာတွေ heavy လိုရတယ်ဆိုတော့ကျွန်တော်တက်အရန်တက်ဖို့အရန်မြင့်နဲ့ကြိုက်တာကြီးတွေကျွန်တော်လိုရတာပေါ့အဲ့တော့ကျွန်တော်အရန်တောင်းဝင်ကြည့်တဲ့ဟာတွေပေါ့နော်ခုလေးချစ်ချစ်တော့ပုံနေပါလားโอเคကားတရားဆက်တက်ကြအောင်ဗျာဟိုကျေးဇူးပြီဗျာကျွန်တော်ဖိတ်ဆိုအရင်ဖြားဖိတ်သတိပေးနေလို့ emergency ကူညီလိုအပ်ပါတယ်အဲ့ဒါဆံဝင်တရားလောက်ပေးပေးလို့ရမလားလို့ပါခင်ဗျာဟာကောင်းပါပြီဗျာခင်ဗျားလည်းတက်နေတော့ကြိုးစားပေးပါအမဒီဘိုးမှာအစားရောက်တဲ့အချိန်မှာထားရမန်လေးကကျွန်တော်ရဲ့ပထမအဆုံးဆွေးနွေးတွေ့ပါပဲအဲကျွန်တော်ဆရာဘောအခင်များချင်းဆရာဦးငိမ့်မင်းကိုလည်းကျွန်တော်လေးစားကာဝေးပြုပါတယ်ဗောဆရာရဲ့ကျေးဇူးအကြောင်းဗောနော်ဆရာအဲ့မှာလည်းကျွန်တော်ကိုနေရာတနေရာဗောနော်ဒီကမင်းသားတစ်ခုဖြစ်တယ်မင်းသား၄ယောက်နေရာတစ်ခုမှာပါဝင်ရအောင်ဆရာကျွန်တော်ထည့်ပေးခဲ့တာပါဆရာရဲ့ကျေးဇူးကြောင့်ဟိုပေါ့နော်ကိုလိုချင်တဲ့နေရာတခုဘာဖြစ်တဆင့်တိုးရောက်လာနေတဲ့ဟာပါပဲအဲ့ထားရမန်လေးမှာတော့ဟိုပြီးတော့ထားရမန်လေးတနစ်ခွဲတော့လဲကြားတယ်ပေါ့ကြားတာပေါ့နော်အဲ့မှာတော့အမှတ်တရတွေပါတကယ်အကယ်ဒမီများရှင်တယ်လဲတွဲပြီးတိကျဆောင်ခဲ့ရတာလဲအမှတ်တရတွေအများကြီးရှိပါလားအကြုံမှုတာပါဗျာဒါခါကျလို့ရှိရင်လုံးလုံးပေါ့နော်ဘာဖြစ်တာငယ်တဲ့အချိန်တခါလုံးတော့စိတ်ပဲထားတယ်မလဲဟိုကြည့်လာလဲတိတ်ကလေးရတိတ်ထားတယ်လည်းမဟုတ်ပါဘူးငယ်တဲ့ချိန်မှာတော့ writer ရဲ့ဆဲဆိုခြင်းတွေခံရတာပေါ့ဆိုကိုညံ့တာပေါ့ကိုညံ့တော့ပြောခံရတာပေါ့ကိုကကိုတွေးတာတစ်မျိုးသူတို့လိုချင်တာတစ်မျိုးကိုသူတို့ဆရာလိုချင်တာမရတော့လဲခါကြရတယ်ဆဲခံရတာပေါ့ဆိုတော့ကိုကြောင့်ခါကြရရှူတီတစ်ခွက်လုံးကပောက်ကပားတွေဖြစ်တာတွေခါကြ AR မြစ်ကြီးမှာတရုတ်ဆောင်တဲ့ခံတွေပါရှိတယ်ပေါ့နော်ခါကြ AR မြစ်ထဲကိုဒိုင်ဗစ်ထိုးဆင်းသွားခြင်းစိတ်ကိုလုံးလုံးထိုးခြင်းတွေစိတ်ကဘေးနားမှာတရုတ်ဆောင်အဲ့လိုမျိုးစိတ်တည်းအရန်ဖြစ်တာစိတ်ညစ်ရတာဟာပေါ့မင်းတော့ဟိုသူတို့ကသူတို့စိတ်ညစ်တာပေါ့ကိုကြောင့်သူတို့စိတ်ညစ်ရတယ်ကိုလည်းစိတ်မကောင်းဘူးပေါ့အဲ့လိုစိတ်လေးဖြစ်တာပေါ့အကူတင်ဖေးကိုကြော်နိုင်အောင်လုပ်ဖို့အတွက်ကျွန်တော်ကအများကြီးတာဝန်ရှိတယ်အကူတင်ဖေးကိုကြော်နိုင်အောင်ဒီဆက်ကောင်မှာအများကြီးပုံဖော်ရတာပေါ့အဲ့မှာကကိုယ့်ရဲ့ idea ဘယ်လိုချိန်မလဲဖြစ်တော့ဒရမာလည်းဖြစ်တယ်ပေါ့နော်ဘယ်လိုချိန်မလဲအဲဒီမှာအများကြီး